Hello မင်္ဂလာပါအားလုံးပဲကျမပြောရှင်ကြပါစေ VNN မှာလွယ်လွယ်ကူကူနဲ့နေရာအနှံ့ကို bus ကားစီးပြီးသွားလို့ရမယ့်နည်းလမ်းလေးမျှဝေပေးပါမယ်ရှင်ဒီ bus map ဆိုတဲ့ application လေးကိုထောင်းထားဖို့လိုပါမယ်ရှင်ပထမဆုံးဒီ search for location ဆိုတဲ့နေရာလေးမှာကိုသွားချင်တဲ့နေရာကိုထည့်ရမှာဖြစ်ပါတယ်စုဝိုင်းပြထားတဲ့ search for location ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါရှင်ပြီးရင်တော့ကိုသွားချင်တဲ့နေရာကိုရိုက်ထည့်ပြီးရှာလို့ရပါတယ်ဆိုတော့အခုချိုဘန်တန်းဆိုတဲ့ဘန်တန်း market ကိုရွေးချယ်ပြထားပါတယ်အောက်မှာ result လေးတွေပေါ်လာတဲ့အထက်ကနေပြီးတော့အနည်းဆက်ဆုံးတစ်ခုကိုရွေးချယ်ပါရှင် from ဆိုတဲ့နေရာမှာတော့ကိုရှိနေတဲ့နေရာကိုပဲရွေးရမှာမလို့ my current location အတိုင်းပဲထားပါမယ်ဒီနေရာမှာအရေးကြီးတာကတော့ကိုဖုန်းလေးက location မှန်မှန်ကိုပြသနိုင်တဲ့ဖုန်းလေးဖြစ်ရပါမယ်ရှင်စုမြပြထားတဲ့အပြရောင်အဆက်ကလေးကကိုအခုရှိနေတဲ့နေရာဖြစ်ပြီးတော့အနီရောင်အဆက်ကလေးကတော့စုရွတ်သွားဖို့ရွေးချယ်ထားတဲ့ဘန်တန်း market ပဲဖြစ်ပါတယ်ဒီထိရပြီဆိုရင် find direction ဆိုတဲ့နေရာလေးကိုနှိပ်ပါမယ်စုဝိုင်းပြထားတဲ့100နဲ့20နဲ့31တို့ကစီးသွားလို့ရမယ်ကားနံပါတ်တွေဖြစ်ပြီးတော့အနောက်မှာဝိုင်းပြထားတာတွေကတော့ကြာချိန်နဲ့ကြာတဲ့မဲ့ဘတ်ကားကားတွေဖြစ်ပါတယ်ဥပမာ102ကားကိုစီးမယ်ဆိုလို့ရှိရင်22မိနစ်အကြာမှာရောက်မယ်ကားက9000ကြာမှာဖြစ်ပါတယ်102စီးမယ်လို့ရွေးလိုက်တယ်ဆိုလို့ရှိရင်ဒီကားသွားမဲ့လမ်းကြောင်းတစ်လျှောက်ကိုလည်း map မှာပြထားပေးရပေါ့နော်အပြာရောင်နဲ့ဝိုင်းထားတဲ့နေရာကနေကားစထွက်မှာဖြစ်ပြီးတော့အနီရောင်နဲ့ဝိုင်းထားတဲ့နေရာမှာစုလို့ဆင်းရမှာပေါ့နော်ဒါဆိုရင်စုလို့ဆင်းရမယ့်နေရာကို zoom ဆွဲပြီးကြည့်လိုက်ရအောင်နော်စုဝိုင်းပြထားတဲ့မှတ်တိုင်လေးမှာဆင်းရမှာဖြစ်ပြီးတော့မြားထိုးပြထားတဲ့နေရာလေးကကိုရီသွားချင်တဲ့နေရာမို့လို့လမ်းဆက်လျှောက်သွားမှာဖြစ်ပါတယ်ဒါဆိုရင်ကိုရီဆင်းချင်တဲ့မှတ်တိုင်မတိုင်ခင်စုအခုဝိုင်းပြထားတဲ့မှတ်တိုင်ကလေးကိုကြော်လာပြီဆိုတာနဲ့ကြိုပြီးတော့ထားပြီးဘဲတီးထားဖို့လိုမယ်ပေါ့နော်အဲဒီတော့ကိုဖယ်ရောက်နေပြီလဲဆိုတာကိုကားစီးသွားရင်းနဲ့ဒီ map မှာမျက်ခြေမပြတ်ကြည့်သွားလို့ရတယ်ပေါ့နော်အခုမြားပြထားတဲ့အပြာရောင်အဆက်လေးကကိုစပြီးကားစီးပြီးဆိုတာနဲ့လိုက်ရွေ့ပြီးတော့ကိုရောက်နေတဲ့နေရာကိုထောက်လျှောက်ပြသနေမှာဖြစ်ပါတယ် internet တော့ဖွင့်ထားဖို့လိုပါမယ်ရှင်ဒါဆိုရင် detail instruction ဆိုတဲ့နေရာလေးကိုကြည့်ကြည့်ရအောင်ကိုအခုရှိနေတဲ့နေရာကနေပြီးတော့ Lake Pullman ဆိုတဲ့မှတ်တိုင်ကို4မိနစ်လမ်းလျှောက်သွားရမယ်102ဆိုတဲ့ကားနံပါတ်ကိုဘယ်မှတ်တိုင်ကနေဘယ်မှတ်တိုင်အထိ16မိနစ်ကြာအောင်စီးရမယ်ကားပေါ်ကဆင်းပြီးရင်ကိုသွားချင်တဲ့နေရာကိုနောက်ထပ်2မိနစ်လမ်းလျှောက်သွားရမယ်လို့အသေးစိတ်ဖော်ပြထားတာဖြစ်ပါတယ်ရှင်ဒါဆိုရင်ဘေးနားက Best Buy Station ဆိုတဲ့အထက်ကိုဝင်ကြည့်ရအောင်စုရိုတွေအပေါ်ဆုံးကမျှပြထားတဲ့မှတ်တိုင်ကနေစစီးပြီးတော့အောက်ဆုံးကမျှပြထားတဲ့မှတ်တိုင်မှာဆင်းပါပါရှင်။ဂျားထဲမှာဘယ်မှတ်တိုင်တွေကိုဖြတ်တန်းသွားမယ်ဆိုတာကိုအသေးစိတ်ဖော်ပြထားတာဖြစ်ပါတယ်ရှင်။ထိုနည်းတူပဲစုရို20နဲ့38တို့ကိုလည်းရွေးချယ်ပြီးစီးလို့ရပါတယ်။အကယ်၍စုရိုတွေသွားချင်တဲ့နေရာကို bus map ထဲမှာရိုက်ရှာလို့မရဘူးဆိုကြပါစို့။ဒီလိုဆိုရင်လည်းလွယ်ပါတယ်။အရင်ဆုံးစုရိုသွားချင်တဲ့နေရာကို Google Map ထဲမှာအရင်ရှာပါမယ်ရှင်။လေစိတ်သွားချင်တယ်ဆိုပါစို့စုဒီလိုမျိုးရိုက်ရှာပြီးတော့ရွေးပြီးတော့ဝင်ကြည့်လိုက်မယ်နော်။ဒီအောက်ကလေးမှာရှိနေတာသူ့ရဲ့လိပ်စာပါရှင်အဲ့လိပ်စာလေးကို copy ကူးထည့်မယ်နော်ပြီးရင် bus map ထဲကိုပြန်သွားပြီးတော့ paste ချပါမယ်ကြာလာတဲ့ result တွေကအနီးစပ်ဆုံးလိပ်စာတစ်ခုကိုရွေးချယ်ပါမယ်ရှင်ခုနကတော့လိုပဲ find direction ဆိုပြီးတော့နှိပ်လိုက်ပါမယ်ဒီလိုမျိုးပုံစံပေါ်လာခဲ့မယ်ဆိုရင်တော့သူတို့အခုရှိနေတဲ့နေရာကနေပြီးလေစိတ်ကိုတစ်ဆင့်နဲ့ရောက်တဲ့ကားမရှိလို့ပါရှင်ဒီလိုဆိုရင်တော့ maximum 1 transit ဆိုပြီးပေါ်နေတဲ့နေရာလေးကိုနှိပ်ပြီးတော့2 transit ကိုပြောင်းကြည့်မယ်နော်နှစ်ဆင့်ပြောင်းစီးမယ်လို့ရွေးချယ်လိုက်တာနဲ့စီးလို့ရတဲ့ option ၄မျိုးကြာလာပါတယ်ရှင်ပထမဦးဆုံး option က102ကိုစီးပြီးမှ152ကိုပြောင်းစီးမယ်ကားကနှစ်ဆင့်အတွက်စုစုပေါင်း12000ကြာမယ်ကြာချိန်ကတော့38မိနစ်ကြာမှာဖြစ်ပါတယ်102နဲ့152ကိုစီးမယ်လို့ရွေးချယ်ပြီးတော့ဝင်ကြည့်လိုက်မယ်ဆိုရင်အပြာရောင်လေးကကိုရှိနေတဲ့နေရာ102ကအရင်152ကနောက်မှမို့လို့ကိုရှိနေတဲ့နေရာနဲ့အနီးဆက်ဆုံးဖြစ်တဲ့အစိမ်းရောင်လမ်းကြောင်းလေးက102ကလမ်းကြောင်းဒုတိယဖော်ပြထားတဲ့အပြာရောင်လမ်းကြောင်းလေးကမှ152ရဲ့လမ်းကြောင်းဖြစ်ပါမယ်အစိမ်းရောင်လမ်းကြောင်းလေးနဲ့အပြာရောင်လမ်းကြောင်းလေးစုံထားတဲ့ဒီစုံမှတ်လေးမှာဆင်းပြီးတော့ကားလမ်းကူပြီးကားပြောင်းစီရမှာပေါ့နော်ဒီနေရာမှာတော့ဘတ်မှာမစီးဖို့မြေပုံကိုတေချာကြည့်ပြီးတော့ view site ဖို့လိုပါတယ်152ကိုနောက်တစ်ဆင့်ပြောင်းစီလိုက်ပြီးဆိုတာနဲ့တို့တွေသွားခြင်းနဲ့လေစိတ်ကိုရောက်ပါပြီdetail instruction မှာတော့ထုံးစံအတိုင်းတို့တွေရှိနေတဲ့နေရာကနေပြီးတော့ line for man ဆိုတဲ့ကားမှတ်တိုင်ကို4မိနစ်လမ်းလျှောက်သွားရမယ်ပြီးရင်102ကားကို15မိနစ်ကြာအောင်စီးရမယ်ပြီးရင်ဆင်းပြီးတော့နောက်ထပ်ကားမှတ်တိုင်ကို10မိနစ်ကြာအောင်လမ်းလျှောက်ရမယ်ပြီးသွားလို့ရှိရင်152ဆိုတဲ့ကားကို18မိနစ်ကြာအောင်ပြောင်းစီးရမယ်ပြီးရင်မှတ်တိုင်မှာဆင်းပြီးတော့တို့သွားခြင်းနဲ့လေစိတ်ကိုနောက်ထပ်10မိနစ်ကြာအောင်လမ်းလျှောက်ရမယ်ဆိုပြီးတော့အသေးစိတ်ဖော်ပြထားတာဖြစ်ပါတယ်ကား12000ဖြစ်တာမလို့တစ်ချောင်းကို6000နောက်တစ်ချောင်းကလည်း6000ဖြစ်နိုင်တယ်လို့9000နဲ့တစ်စီး9000နဲ့တစ်စီးလည်းဖြစ်နိုင်ပါတယ်102 152မဟုတ်ဘဲနဲ့102 109ဆိုရဲဒုတိယ option တစ်ခုကိုဆိုရဝင်ကြည့်ကြည့်ရအောင်
ဒါဆိုရင်တော့ကားက22,000လို့ဖော်ပြထားတာဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့109ဆိုတဲ့လေဆိပ်ကားကချွင်းချက်အနေနဲ့ကားက1000ခွဲကျတင်တာဖြစ်ပါတယ်။ဒီမှာ bus ကတော်တော်များများက9000 6000 9000လောက်ပဲယူကြတာဖြစ်ပေမဲ့အဲ့ဒီ109ဆိုတဲ့လေဆိပ်ကားကတော့ကားက1000ခွဲယူတာဖြစ်ပါတယ်ရှင်။ဒါဆိုရင်2200ကျတင်ထားတာဆိုတော့109က1000ခွဲဆိုရင်102က9000ဖြစ်မှာပါ။ကဲတလောက်ဆိုလို့ရှိရင်တော့ကိုသွားချင်တဲ့နေရာကကားတစ်ဆင့်နဲ့ပဲရောက်2ဆင့်3ဆင့်ပြောင်းစီရမှာပဲဖြစ်ဖြစ် Busmart application လေးကိုသုံးပြီးတော့ကောင်းကောင်းသွားတတ်မယ်လို့ဆုမျှော်လင့်ပါတယ်ရှင်အားလုံးပဲ taxi ကားတွေအများကြီးမကုန်ဘဲနဲ့အဆင်ပြေပြေသွားလာနိုင်ကြပါစေကျေးဇူးတင်ပါတယ်ရှင်